ကိုယ့်ကိုနိုင်ကျင့်သူတွေကိုလမ်းခွဲနိုင်ဖို့ကြိုးစားပါကိုယ့်ကိုဖမ်းမလုပ်တဲ့သူတွေနဲ့ဝေးဝေးနေနိုင်ဖို့ကြိုးစားပါဂရီမတီးတဲ့သူတွေနဲ့အလုပ်တွဲမလုံးမိအောင်ကြိုးစားပါကိုယ့်ကိုခဏခဏလိန်တတ်တဲ့သူတွေကိုမယုံမိတော့ဖို့ကြိုးစားပါကိုယ့်ကိုတန်ဖိုးမထားတဲ့သူတွေနဲ့ဝေးဝေးနေနိုင်ဖို့ကြိုးစားပါကိုယ့်ကိုလိုသုံးလိုဆက်ဆံတတ်တဲ့သူတွေကိုပြက်ပြက်သားသားဆက်ဆံပါစေတနာကိုနားမလဲတဲ့သူတွေကိုစေတနာမပိုမိအောင်ကြိုးစားပါနားလည်မှုမရှိတဲ့လူတွေနဲ့ကြုံလာရင်ရှင်းမပြဘဲနေတတ်ဖို့ကြိုးစားပါချစ်ချင်းတစ်ခုမှာကိုယ်ပါပဲတစ်ဖက်သက်ချင်နေရရင်ရှေ့မဆက်တော့ဖို့ကြိုးစားပါဂရုစိုက်မှုတွေမရှိတော့တဲ့ချစ်သူနာကနေရုံထွက်နိုင်ဖို့ကြိုးစားပါတစ္ဆာမရှိတဲ့သူတစ်ယောက်ကိုလက်လွတ်နိုင်ဖို့ကြိုးစားပါဖောက်ပြန်တတ်တဲ့သူကိုနားလည်ပေးဖို့မကြိုးစားပါနဲ့လူတွေကိုအရာရာတီးခံအရာရာနားလည်ပေးအရာရာအလိုလိုက်အကြိုက်ဆောင်ပြီးအောက်ကျခံပေါင်းနေမိရင်အဲ့ဒီလူတွေကကိုယ့်ကိုကောင်းမဖော်နိုင်အောင်နှိပ်ကိုကြလိမ့်မယ်ဒါကြောင့်လမ်းခွဲတဲ့သူတွေကိုလမ်းခွဲမေ့ပစ်တဲ့သူတွေကိုမေ့ပစ်ဆုံးခွာတဲ့သူတွေရဲ့အနာကနေဆုံးခွာပြီးကိုယ့်ရဲ့ဘဝကိုအေးချမ်းပျော်ရွှင်ခြင်းအတီးနဲ့ရှေ့ဆက်နိုင်ဖို့သာကြိုးစားတဲ့မဟုတ်လား